မင်္ဂလာပါကျမနေပါ TVB မြန်တန်ကြားရဲ့နောက်ဆုံးအချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာသတင်းကမ္ဘာသတင်းအနေနဲ့တူအာကစားသတင်းတွေကိုပါရှုစားကြရမှာပါရှင်စကိုင်းတိုင်းဝက်လက်မြို့နယ်တစ်စိန်ကြီးကျေးရွာကတစားကန်အဖြစ်ဖမ်းဆီးခေါ်ဆောင်သွားတဲ့ဒေသခံ6ယောက်ကိုစစ်ကောင်စီတပ်တွေကမနေ့ကမီးရှို့တပ်ဖြတ်ထားခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီအင်အား130လောက်ဟာဝက်လက်မြို့နယ်တစ်စိန်ရွာကိုစစ်ကြောင်းထိုးလာပြီးတဲ့နောက်ဒေသခံ6ယောက်ကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်အပြစ်မဲ့ပြည်သူတွေကိုလူမဆန်စွာတပ်ဖြတ်တာကိုဝက်လက်မြို့နယ် PDF တဲ့ရင်နှစ်ကပြင်းပြင်းထန်ထန်ရှုံချလိုက်ပြီးလူသားတိုင်းအသုံးမပြုဖို့ထိတ်တန့်ရင်ဆိုင်ဖို့ပြောလိုက်ပါတယ်ဝက်လက်မြို့နယ်မှာစစ်ကောင်စီတပ်တွေဟာမြေပြင်ကရောဝေဟင်ကပါထိုးစစ်ဆင်နေပြီးဒေသခံတွေကိုမကြာခဏဖမ်းဆီးခေါ်ဆောင်တာဝေကြီးတောက်ခံတာတွေအပြင်ရွာတွေကိုမိရှို့တာတွေကိုလည်းလုပ်နေရကြောင်းဒေသခံရွာသားတွေဟာထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်စကိုင်းတိုင်းဒေသကြီးရင်မပင်ခရိုင်ပလဲမြို့နယ်ကိုင်းတွင်းရွာကိုစစ်ကောင်စီတပ်ကဖေဖော်ဝါရီလ4ရက်နေ့ညကမီးရှို့လိုက်တယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာပလဲမြို့နယ်မင်းတိုင်မင်းကနေဖေဖော်ဝါရီလ4ရက်နေ့မနက်ခင်းကနေထွက်ခွာလာပြီးအခုလိုကိုင်းတွင်းရွာကိုမီးရှို့တာလို့လည်းသိရပါတယ်စစ်ကောင်စီတပ်တွေဟာဇန်နဝါရီလပိုင်းကစလို့ပလဲမြို့နယ်အတွင်စစ်အင်အားအလုံးအရင်းနဲ့ထိုးစစ်ဆင်တွေကဇန်နဝါရီလ31ရက်နေ့ညနေပိုင်းနဲ့ဖေဖော်ဝါရီလ1ရက်နေ့မနက်ပိုင်းအစောပိုင်းအချိန်တွေမှာလည်းမွေတုံကျွရနဲ့ပန်ရွာကိုမီးရှို့ခဲ့ပါတယ်။ကိုင်းတွင်းကျွရဟာအရေးသွားလောက်ရှိတဲ့ကျွရတရားဖြစ်တယ်လို့လည်းဒေသခံတွေပြောပြကြရသိရပါတယ်ရှင်။နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အကြံဉာဏ်ပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ကိုရဟယင်ဝေယူအသုံးပြုတာနဲ့ပတ်သက်ပြီးအာဂရိမှုငားမှုနဲ့တရားဆွဲဆိုထားတဲ့မှုတွေကိုမနေ့ကရုံးထုတ်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းအဝန်းကနေသိရပါတယ်။ကြာသပတေးနေ့ကရှောင်းတန်းတဲ့အမှုကိုကျန်းမာရေးမကောင်းလို့မလာနိုင်ခဲ့တဲ့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာဖေဖော်ဝါရီလ4ရက်နေ့တောက်ကြနေရုံးချိန်မှာတော့လာရောက်တယ်လို့သိရပါတယ်။အရင်တနေ့ကအကောင်းကိုက်တဲ့ဝေဒနာကိုခံစားခဲ့ရပေမဲ့ကောင်းသွားပြီလို့အသက်86နှစ်ရှိဒေါက်ဆန်းစုကြည်ကပြောကြောင်းတရားရုံးနဲ့ညီဆက်သူတဦးကပြောပါရယ်စစ်ကောင်စီကနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ကို2021ခုနှစ်အတွင်းမှာသဘောပေးရတဲ့ကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်ကြမှာအသုံးပြုဖို့ရဟယင်တစည်းဝေးယူအသုံးပြုတာသက်တမ်းတိုးတာပြုပြင်ထိန်းသိမ်းတာတွေနဲ့ပတ်သက်ပြီးအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့တရားစွဲဆိုထားတာပါနိုင်ငံတော်တပ်မင်းငယ်ဒေါက်ဆန်းစုကြည်ကစစ်ကောင်စီရဲ့မတရားစွပ်စွဲချက်တွေကိုငြင်းဆန်ထားပါတယ်နိုဘယ်ဆုရှင်ဒေါက်ဆန်းစုကြည်ဟာအနည်းဆုံးထောင်ဒဏ်150ထက်မနည်းချမှတ်နိုင်တဲ့အမှုပေါင်းဒါဇင်နီးပါးကိုတရားရင်ဆိုင်နေရတာပါဒေါက်ဆန်းစုကြည်ဟာတခြားအမှုတွေအတွက်စုစုပေါင်းထောင်ဒဏ်6နှစ်6မှတ်ခံရရပြီလည်းဖြစ်ပါရဲ့ရှင်ထောင်နဲ့နှစ်နှစ်ချမှတ်ခံထားရတဲ့မွန်ပြည်နယ်ဝင်ကြီးချုပ်ဒေါက်တာအေးစံကိုစစ်ကောင်စီကဆွဲဆိုထားတဲ့အာဂရီမှုခွင့်မှုအတွက်ဖေဖော်ဝါရီလ4ရက်နေ့ကရုံးထုတ်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်သူတွေကပြောပါတယ်ဝင်ကြီးချုပ်ဒေါက်တာအေးစံကိုတာဝန်ယူစဉ်ကာလအတွင်းမှာလုပ်ပိုင်ခွင့်ကိုအသုံးပြုပြီးစီးပွားရေးလုပ်ငန်းရှင်တွေစီကငွေကြေးရယူခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီကအဂရီလိုက်စာမှုတိုက်ဖြတ်ရေးဥပဒေပုံမှန်55နဲ့အမှုကိုမှုဖွင့်လှစ်ထားတာပါအခုရုံးချိန်မှာတော့စစ်ကောင်စီကဆွဲဆိုထားတဲ့အဂရီမှုခုနှစ်မှုအတွက်ဝန်ကြီးချုပ်ဒေါက်တာအေးစံဘက်ကတင်သွင်းလာတဲ့တရားခံပြသက်တည်တရားကိုစစ်ဆေးမေးမြန်းခဲ့တယ်လို့တရားရုံးနဲ့နှိစက်သူတဦးကပြောပါရယ်ရုံးချိန်လာတဲ့ဝန်ကြီးချုပ်ဒေါက်တာအေးစံဟာကျမကြီးကောင်းမွန်နေတယ်လို့မိသားစုနဲ့လည်းတွေ့ဆုံခွင့်ရခဲ့တယ်လို့ဆိုပါရယ်ဝန်ကြီးချုပ်ဒေါက်တာအေးစံကတော့စစ်ကောင်စီကဆွဲဆိုထားတဲ့အာဂရီမှုတွေအတွက်အပြစ်မရှိဘူးလို့ပြီးခဲ့တဲ့ရုံးချိန်မှာခုခံခြေပထားတာပါမြန်မာပြည်ရဲ့ပကတိအနေအထားတွေကိုကုလသမဂ္ဂအထူးကိုယ်စားလှယ်နိုလင်းဟေဇာတို့လိုအာဆီယံအထူးကိုယ်စားလှယ်တို့လိုတာဝန်ရှိသူတွေကအမှန်တိုင်းသိအောင်လှုပ်ရှားဖို့လိုအပ်တယ်လို့ NUG အစိုးရအာဆီယံဆိုင်ရာသံမတ်ကြီးကသတိပေးလိုက်ပါတယ်မောင်သူကပြောထားပါရှင်ဟုတ်ကဲ့ပါကုလသမဂ္ဂတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထုကိုယ်စားလှယ်နိုလင်းဟေတာနဲ့ CNA ရုပ်တံတွေ့ဆုံမေးမြန်းခန်းမှာပြောကြားခဲ့တဲ့ငင်းပွားဘွေရာမှတ်ချက်စကားတွေကြောင့် NUG အစိုးရအာဆီယံဆိုင်ရာသံမတ်ကြီးဦးဘိုလှတင်က
အခုလိုသတိပေးပြောကြားလိုက်တာပါကျွန်တော်တိုင်းပြည်ရဲ့ပဂတိအနေအထားတွေဟိုစစ်တပ်အပါအဝင်ပေါ့နော်ပဂတိအနေအထားတွေကိုနောင်လင်းဟိဇာတို့လို့ကုလသမဂ္ဂရဲ့အထူးကိုယ်စားလှယ်တို့အာဆီယံတို့ရဲ့အထူးကိုယ်စားလှယ်တို့ဟာအမှန်တိုင်းပြည့်အောင်ကြိုးစားဖို့လက်ခံစဉ်းစားဖို့လိုအပ်ပါဥပမာအဖြစ်ကျွန်တော်တိုင်းပြည်မှာတိုင်းနယ်ပြည်နယ်14ခုရှိတိုင်း14တိုင်း9တိုင်းနဲ့ပြည်နယ်9ခုရှိတဲ့အခါမှာဟလာစကိုင်းတိုင်းမကွေးတိုင်းဆိုခဲ့လို့ရှင်စစ်အာဏာရှင်ကိုနိုင်ကဝန်ခံထားတာသူတို့ရဲ့အုပ်ချုပ်ရေးစွမ်းရည်နဲ့ဖြစ်စေအဲကျွန်တော်တို့ဒီထိမ့်ချုပ်နိုင်တဲ့လက်နက်အင်အားနဲ့ထိမ့်ချုပ်နိုင်တဲ့အနေအထားတွေသူတို့ဆုံးရှုံးနေပြီဆိုတာကျန်တဲ့ကျွန်တော်ကချင်းပြည်နယ်ကရင်ပြည်နယ်ကင်းနီပြည်နယ်ကယားပြည်နယ်ချင်းပြည်နယ်ဒီမှာဆိုရင်တော့အထူးပြောဖို့မရှိဘူးဒါကြောင့်မို့လို့လေအဲ့ဒေသတွေမှာပါလွန်အင်အားတွေသုံးပြီးတော့ကျွန်တော်တို့အမြင့်ပြဟိုထိမ့်ချုပ်နိုင်အောင်ရင်းနှီးများစွာပိတ်ဆက်နေတယ်ဆိုတော့အားလုံးသိပဲဖြစ်ပါလူပဂတိအခြေအနေတွေကိုကြည့်တင်အားဖြင့်နောက်ကျွန်တော်ရခိုင်ပြည်နယ်မှာဆိုရင်လည်းပဲဒါအေးအေးနဲ့ကျွန်တော်စစ်ကောင်စီရဲ့ဆက်ဆံရေးဟာတနည်းတစ်မျိုးပြောင်းလဲနေတာကိုအားလုံးတွေ့ကြမှာပဲဖြစ်ပါအဲ့တော့တိုင်းခုနှစ်တိုင်းလောက်မှာပြည်နယ်ခုနှစ်ပြည်နယ်နဲ့တိုင်းခုနှစ်တိုင်းရှိတဲ့အဲ့မှာတဝက်လောက်ကိုလုံးဝထိန်းချုပ်နိုင်စွာမရှိဘူးတိုင်းပြည်ရဲ့စီးပွားရေးနိုင်ငံရေးအုပ်ချုပ်ရေးကဏ္ဍတွေမှာလည်းပဲစနစ်တကျမလုပ်နိုင်ဘူးအင်မတန်မှ fail state ဖြစ်အောင်ပဲဥတီသွားနေတဲ့တိုင်းပြည်တစ်ပြည်မှာရန်ကားနေတဲ့အကြမ်းဖက်စစ်အုပ်စုကိုဒါ in control လို့ပြောတာကတော့အင်မတန်လက်တွေ့မကျတဲ့တုံ့သက်ချက်လို့ကျွန်တော်ကထောက်ပြချင်တာဖြစ်ပါတယ်။တနည်းအားဖြင့်လေအာဆီယံနဲ့ကုလသမဂ္ဂအဖွဲ့ကြီးတွေဟာမြန်မာပြည်သူလူထုတွေရဲ့အတန်ကိုအသေးချာနားထောင်ပြီးလှုပ်ဆောင်ကြဖို့ NUG တာမတ်ကြီးကပြောလိုက်တာလည်းဖြစ်တာပါ။ဒါကြောင့်မို့အာဆီယံခေါင်းဆောင်မှုပဲဖြစ်ဖြစ်ကုလသမဂ္ဂရဲ့အထူးတန်တမာမဲ့ဖြစ်ဖြစ်ကျွန်တော်မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့ကုညီဖြည့်ရှင်းဆောင်ရွက်ပေးဖို့ဆိုတဲ့အခါမှာဆိုရလို့ရှိရင်ကျွန်တော်အစတည်းကတွန်းနေတာကတော့ပြည်သူလူထုရဲ့အတန်ကိုလေးလေးစားစားနားထောင်ဖို့ပြည်သူလူထုကိုကိုစားပြုနေတဲ့တရားဝင်ခေါင်းဆောင်မှုပေါ့နော်ကျွန်တော်တိုင်းရင်းသားခေါင်းဆောင်မှုဖြစ်စေအခုကျွန်တော် NUCC ဖြစ်စေ NUG နဲ့ဖြစ်စေကျွန်တော်လက်တွေ့ကြလေးလေးနဲ့တွဲဆောင်ဆွေးနွေးမှုတွေဟာဒီထက်ကိုအားကောင်းဖို့လူတွေလို့ကျွန်တော်မြင်တာဖြစ်ပါအဲ့ဒီလိုမဟုတ်ဖဲနဲ့ကျွန်တော်ခုအပေါ်ရန်ကျော်သုံးသက်ချက်တင်နဲ့သုံးသက်မယ်ဆိုခဲ့လို့ရှိရင်တော့ဒီဟာမြန်မာနိုင်ငံမှာဘယ်လိုမှမှန်ကန်တဲ့အဖြေရရှိအောင်ကူညီဆောင်ရွက်ပေးနိုင်မှာမဟုတ်ဘူးလို့ကျွန်တော်ပြောချင်ပါတယ်ခင်အာဆီယံပါဝင်နိုင်ငံတွေကအဖွဲ့အစည်းတွေဟာဒုက္ခသည်ကူညီပေးရေးစတဲ့မြမရေးရာကိစ္စတွေမှာ NUG အစိုးရတိုင်းရင်းသားအင်အားစုတွေနဲ့စနစ်တကျညှိနှိုင်းလှုပ်ဆောင်ကြပါလို့လည်းဟုတ်ပေါ်လှတဲ့ကပြောသွားခဲ့ပါသေးတယ်ခင်ဗျာကျွန်တော်မောင်သူပါမြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလတစ်နှစ်ကျော်ကြာစစ်ကောင်စီရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ1519ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း11980ထိရှိလာခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကိုကြီးစောင့်ရှောက်ရေးအသင်း ABB ကထုတ်ပြန်ထားပါတယ်ဒီစီးရင်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ3ရက်ကနေ2022ဖေဖော်ဝါရီလ4ရက်နေ့အထိ ABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေကတော့ဒီထက်ပိုနိုင်ရဲ့လို့လည်းဖော်ပြထားပါတယ်။နေဦးတော်လေးကလာအတွင်း1989ယောက်လက်ရှိထုံနှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီတွေက669ယောက်ကတော့ထုံနှောင်ချမှတ်ခံထားရတာပါ။ပြစ်ဒဏ်ကြခံရသူတွေကအသက်18နှစ်ယောက်ကလေးနှစ်ယောက်ပါဝင်45ယောက်ကတော့ဒေသန်ချမှတ်ခံထားရတယ်လို့လည်းဆိုပါတယ်။ဖမ်းဝရံထုတ်ခံထားရတာကြောင့်တင်းရှောင်နေရသူ1984ယောက်ထဲကမျက်ွယ်တည်တံချမှတ်ခံထားရသူ39ယောက်အပါအဝင်118ယောက်ကတော့မျက်ွယ်ပြစ်ဒဏ်ချမှတ်ခံထားရပြီးတည်တံချမှတ်ခံထားရသူစုစုပေါင်း84ယောက်ရှိပြီဖြစ်ပါတယ်မြန်မာနိုင်ငံမှာတရက်ချေ COVID-19 အတည်ပြုလူနာသစ်320နီးပါးနဲ့ကူးစက်ခံရသူပေါင်း 53,223 ယောက်ရှိခဲ့ပြီလို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကဖေဖော်ဝါရီ4ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်ထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ23,825ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ်319ယောက်တွေ့ခဲ့တာမို့ပိုးတွင်းတို့ကသက်သက်သမား300ခန့်လုံးရှိနေပါတယ်ယောဂပြန်လဲပြောက်ကင်းတက်တာလာလို့ဈေးဝါဆင်းဝေးရသူအရေးတော့ကတော့119ယောက်ရှိနေတယ်လို့လဲဆိုပါရယ်
COVID-19 yoga kusa kayabi susu pong te sonu uji jogaro, the town koro toyan say of shinibi, begat a sunny as a tight taman te sonu shige uru soare. Let the lomaro, no one again ma omicro yoga bo tuishi luna, a yak toyan as a niva shigebi, tijelo, sitkong si a tama winti tanaga topian tawarishi. Finding a bago, Tiamu, Nesep, Cheto, Wea Lare, Mima Nanganda, Tia, Tonsa, Shiago, Nesep, Gilet, Tafuega, Kashna, Purikia, Nema, Fifaila, Liega, Pansin, Nangerello, Banga Posterima, Popia, Tavare, Turigaro, Muda, Shisa, Koyane, Mudami, Lisa, Koya, Tibi, Nuanang, Molamia, Yango, Bagone, Rakhain, Dariga, Laya, Ketara, Chipare, Finding a Kashna, Puri, Smosa, Kong. Rayane, Bangotoma, Loloya Mesobi, Puizaga, Teago, Better Tongwegan, the Tongwe, Tipigi, Jaya, Edo Pioare, Let the Lomaro Turugo, Ubre, Ye, Uri, Losang, Toma, Chippi, Nepianbuna, Season Savia, Tomelo, Lesuare, Manangama, Pigate, and the Tom Sette, Favila, Sita, Anna, Tame, Jengerega, Taneta, Dre, Tining a Bago, Diamu, Nezep, Cheto, Wayamuri, Tidida, Minta Lanevi, Nizin Lulu, Nama Lok Bari, doesn't it cheap Pamini Parish? Timmy Yumin, then I now so change Susi Ashi Tara, the renewed Densa Pigarawa, Jamane Iva, along with Jesu Jamarashi.